ဒီဘက်ကဆက်ချင်းလေးရတော့ကိုစောခုဆက်ချင်းလေးပါခုလဲအဲကျွန်တော်ပြန်ရောက်ခါစားဆိုရဲကိုဝန်တန်းချင်းလေးပါပဲကို Sky Rose ပါမချင်းလေးမင်းကြောင်းလေးဆိုချင်းလေးဆိုပြအောင်နားစင်ပြပါကျွန်တော်ဆရာဒီစီဇန်2ကိုနိုင်ကိုပေါ့ကြီးကတယောက်သုံးဖို့စီပဲဆိုခိုင်းတာကျွန်တော်လေးဖို့ဆိုဖို့ခွင့်တောင်းတာပြီးရင်ကျွန်တော်တစ်ဟုတ်ပြန်တောင်းပါမပြန်နိုင်အောင်သေးလားနော်နော်ပြန်ဆိုအောင်ပါဗျာ ပြန်နေတော့ဆောင်ရည်နေချင်းနေပါရှေးရဲ့ဇလာတကူရှင်လေးလာကိုစိတ်ကူအိမ်မဲ့တိုင်းမှာရင်ခုန်ခြင်းနဲ့ပန်းစင်ရဲ့အချစ်ရဖို့တဲ့ ဟုတ်အခုခဏလေးပါနော်ဘောကွန်တော်လဲစပင်စီတာနော်ဟုတ်အခုအားကြရေကျွန်တော်လည်းကွန်တော်အားကြနေအခုမြောင်ရှုံးအားကြတာအခုမြောင်ရှုံးလဲပါလားပါတယ်ကိုဘာခုနတွေ့အခုနဲ့အရင်မောင်းသိမ့်မကွာဘူးလေသူတို့ပဲငငယ်ချင်းနေအမှန်အမှန်အခုမှဖေးနေသားနဲ့တွေ့တာဘသူကဖေးလဲသူကဖေးကိုကသာဦးခင်ဦးဒေါ်တန်းတန်းတွေ
မတ်ထက်ဦးကျောင်းမြင့်ရတနာကုမ္ပဏီခန်းဒီမှာ၁၀သိန်းချက်လှူဒန်းပါတယ်ခင်ဗျာဒီကွေးရအားရစရာကြီးဦးခင်ဦးတော်တန်းတန်းနဲ့နော်ဟာတော်တန်းတန်းနဲ့ဟုတ်ဟုတ်ကဲ့အဲ့ဒါကြီးအားလုံးနဲ့ကျေးဇူးများတင်ပါတယ်မင်းတက်ဦးကြောင်းမြက်ကုန်အားလုံးကျေးဇူးများကြီးတင်ပါတယ်ဟုတ်ကဲ့ပါကျေးဇူးပါကွန်တော်တို့ကိုမြောက်ရှုံးတို့လည်းကျေးဇူးတင်ပါတယ်ဟုတ်ကဲ့ Channel Gaming သားစုကိုလည်းကျေးဇူးတင်ပါတယ်အဲ့ဒါကြီးအားလုံးနဲ့ကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါ online ကြည့်နေကြတဲ့ဧည့်သည်တွေရောအားလုံးအားလုံးပေါ့နော်အခုလေအရန်ခင်းတဲ့လူတွေကလေကိုစုပ်သူကိုလေနတ်သူ့နာမည်အရင်းလေးရှိတယ်ကိုပေါ့ဆာကိုပေါ့ဆာလို့ခေါ်ကြတယ်သူကျွန်တော်ကကိုပေါ့ဆော့ဆိုတာအပြင်မှာတကယ်ကိုပေါ့ဆော့လို့ဆိုတော့အခုကပေါ့ဆော့မှမဟုတ်တာပုတ်ကြီးပဲကောအမေကိုနာမည်ပေါ့ဆော့သူ့ပေးရမှာကျွန်တော်ကပေါ့ဆော့အစစ်ဟုတ်ပါဦးမင်းကညောက်ဆာပါကျွန်တော်ရဒရမာကိုတင်မောင်နီမန်လေးသားကိုဖာရော့နှလုံးသားနုနုလေးနဲ့ရေးထားတဲ့လွမ်းရည်နေ့တွေကြောင်းဆက်ရှင်လေးကိုဆိုပြကြင်မှာနားဆင်ပေးပါခင်ဗျာနောက်တစ်ခေါက်လည်းပြန်တဲအောင်ပဲခုလည်းတပုတ်ဆိုအောင်ပဲเนาะเนาะအဲကိုနိုင်အောင်ကျွန်တော်ခွင့်တောင်းတယ်
Jono kita ni pada lu lewu siapa? Siapa uduk main lain? Ia tiang hong ni tu. So cuma dia. Ijin biar jono di pihobi ni sisi. Kenalin nabi lo. Naga. Pondo lu sebi. Yang mana? Kumiao cuma. Biar suroi suhu mah. Makau ni lo. Cak nyai kau ni. Sujau mah. Biar suroi le si dia. Yang mana? Biar jono dekau biar suhu mah. Biar nengau no. Kau ya biar masuk mah no. Jangan lelai subuh. Go, yeah, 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 yeah
ကျွန်တော်အတင်းဆွဲခေါ်နေအခုကအခုအလုံးကျေးဇူးများကြီးတင်ပါတယ်ဒီပွဲလေးကိုမျက်နှာမငယ်တဲ့လောင်အားပေးတဲ့ဘေးသမားအားလုံးနဲ့တကွာတိုင်းရိုက်ပေးတဲ့ ဒီမြိုင်တမားလေးဟုတ်ကဲ့ပါအဲ့တော့ကျွန်တော်တို့တိုင်းရိုက်လိုက်အစီအစဉ်ကိုဒီများနဲ့တင်ပြီးဆုံးပါပြီကျေးဇူးနေတော့လိုက်ကျေးဇူးနေတော့ပေးသမားအားလုံးအထူးပဲကျေးဇူးတင်ပါတယ်လိုက်ကနေလှူဒန်းပေးတဲ့ပုံကောင်များအားလုံးအထူးအထူးပင်ကျေးဇူးတင်ပြီးတော့လိုက်လှည့်ပေးတဲ့ နောက်တက်တယောက်ကြံသေးတယ်အခုတယောက်မဟုတ်ဘူးတဲ့ကျွန်တော်ကျွန်တော်တယောက်မဟုတ်ဘူးတဲ့ပရိသတ်ကြီးရှင်ဂုဆုလို့ရှင်တော့ဘူကျော်အောင်ဆန်းဆစင်းဆောင်ရုပ်ထုဖြစ်မြောက်ရေးရှမ်းမွေအတွက်ဇွန်ပါပြုလုပ်တဲ့ဂီတာဖျော်ဖြေပွဲကြီးကိုတင်စားလို့ Channel K ရနေပြီးတော့ဒိုင်းလိုက်တင်ဆက်ပေးခဲ့တာပဲဖြစ်ပါရဲ့ရှင်ဟုတ်ပါတယ်ဒီနေ့မှာဆိုလို့ရှင်တော့ဒါပရိသတ်ချစ်တဲ့နိုင်ငံကျော်ဒေသခံရှင်ပေါင်းများစွာရဲ့ဒါမျိုးကြွားတဲ့ဒေသချင်းတန်ဆင်တွေကိုနားဆင်ကြရလို့ပရိသတ်များအားလုံးလည်းကျင်းနေကြလိမ့်မယ်လို့မျှော်လင့်မိပါရဲ့ရှင် Thank you.